กายเตยอายังปุจจามิภะกุขันธะยะตะเถอมังโกนาถังยะมิภะตันติยะก็แห่ซาถะเรตะเถอมานะโกมะไลเปตาทนะก็ลัญญันถะเรตะเถอมังโกติอังนาถังยะมิภะဒီနေ့ကောဇာတက္ကရာ1385ခုနှစ်ကဆုံလာဇန်6ရက်ကရနေ2013ခုနှစ်မေလ25ရက်ဗုဒ္ဓဟူးနေ့နန္လေခန့်ဗုဒ္ဓဟူးနေ့ညချမ်းအချိန်ဗုဒ္ဓဟူးနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးပါးမြို့နယ်အနောက်ရှိကုန်တိုင်းဦးနေထွန်းတော်ဆန်းဆန်းလဲမိသားစုတို့နေအိမ်မှာဒါရကကြီးဦးနေထွန်းရဲ့52နှစ်ပြည့်မွေးနေ့မင်္ဂလာအကြောင်းပြု၍ကောင်းမှုတရားကျိုးစားပြုလို့အားထုတ်နေကြတဲ့အခါမှာဒါရကကြီးဦးနေထွန်းဒါရကမကြီးတို့ဆန်းဆန်းလဲမိသားစုတို့ကဓမ္မဘုရားချက်330လုတန်း၍ပြမတရားဝဲအလှူရှင်ဖြစ်ဖြစ်ဓမ္မဘုရားမင်္ဂလာကောင်းမှုပြုလုပ်ကြိုးစားအထောက်နေကြတဲ့အခါမှာပရိသတ်ဘုံသူတော်ကောင်းတို့အတလည်းပဲဓမ္မဒါနဓမ္မလေးဆောင်ဖြစ်ဖြစ်မာယာဝဲဖြစ်ဖြစ်ဟောမြောက်ဝဲဖြစ်ဖြစ်ဟောကြားအပ်တဲ့မွေးနေ့မင်္ဂလာဖိတ်ကြားလွှာဆိုတဲ့တရားလေးလောရန်လေးအာယုံပြုကြမွေးနေ့မင်္ဂလာဖိတ်ကြားလွှာမွေးနေ့လို့အတိအမှတ်ပြုထားတဲ့နေ့မှာတဲ့မင်္ဂလာဖြစ်အောင်ဖိတ်စာလေးကံပေးပါဖိတ်ကြားလွှာလေးပို့ပေးပါအားလုံးဆိုတော့အဲ့ဒါမှဖွဲ့ကြီးပွဲကောင်းဖြစ်မှာတဲ့မွေးနေ့လို့အတိအမှတ်ပြုထားတဲ့နေ့မှာမင်္ဂလာဖြစ်ဖို့အတွက်ဖိတ်ကြားလွှာကံပေးပါဖိတ်စာပို့ပေးပါအဲ့ဒါကိုပဲမွေးနေ့မင်္ဂလာဖိတ်ကြားလွှာမွေးနေ့စစ်စစ်တုန်းကတော့ဘယ်သူမှမင်္ဂလာမဖြစ်ခဲ့ကြပါဘူးဗျာဘာဖြစ်လို့မင်္ဂလာမဖြစ်ခဲ့လဲဆိုတော့လူဘဝဆိုတော့ကိုမအဆိုးနေပြန်ရတဲ့ဘဝကိုလူဘဝမှာအဆိုးတွေလည်းရှိတယ်တော်တော်ထိုင်ငိုဖို့မဟုတ်ဘူးတရားအတွက်တောင်းအားရလူဘဝမှာကောင်းတာလည်းရှိတယ်အကောင်းကလည်းနတ်များလို့စိန်ခံပြီးမေ့နေဖို့မဟုတ်ဘူးတရားအတွက်ကုံကြမ်းများတာဖြစ်တယ်သာသနာနဲ့တွေ့သူရဲ့အမြင်ကအဲ့လိုရှင်းရှင်းလေးမြေအောင်ကြည်ရပါတယ်လူဘဝမှာအဆိုးတွေလည်းရှိတယ်တော်တော်အဆိုးတွေထိုင်ငိုဖို့မဟုတ်ပါဘဝရဲ့အနှစ်ဖြစ်တဲ့ကောင်းမှုတရားများရရှိရဲ့အတွက်တွန်းအားပေးဖို့သာဖြစ်ပါတယ်ကူညီဖို့သာဖြစ်ပါတယ်ဘဝမှာအကောင်းတွေလည်းရှိတယ်သို့တော့အကောင်းတွေဆိုတာလည်းနတ်များလို့စိန်ခံပြီးတော့စိန်ရပြီးမေ့နေဖို့မဟုတ်ပါတရားရဲ့ကုံချမ်းပစ္စည်းများသာဖြစ်တယ်ဒါကြောင့်အဆိုးကြောင့်လည်းစိတ်ညစ်နေစရာမလိုအကောင်းကြောင့်လည်းဘဝမေ့နေစရာမလိုဆိုလေကုသိုလ်ကောင်းလည်းကုသိုလ်လူဘဝဆိုတာကုသိုလ်ပဲဆိုရရှိလဲအာဆိုရဆိုရလဲကုသိုလ်ပဲကုသိုလ်ပဲရအောင်ယူရလဲအကောင့်တွေတွေ့လဲဟိုအကောင့်တွေ့လဲကုသိုလ်ပဲယူရလဲမြတ်စွာဘုရားဟောတဲ့ထေသနာမှာကတ္တပံကုသလံလူဆိုတာကုသိုလ်ကိုဧကံပြုရမည်လူဆိုတာကုသိုလ်ကိုဧကံပြုရမည်အလုံးစရာ
明了是来爱的骨头我靠了我别如果不如果是来骨头碰他那边我也马路都看用得的你要那么好不别那边马路事情看啥用得的那么好不别如果是来骨头碰他那အယံကုတ္တဧကံပြုရမယ်ကုတ္တတိပင်လည်းမင်္ဂလာပဲမွေးနေ့မင်္ဂလာမှာမင်္ဂလာဆက်စကလုံးလေးရပါဠိစကားပါမြန်မာစကားမဟုတ်ပါဘူးမင်္ဂလာဆိုတဲ့ပါဠိစကားကိုရေးချလေးထည့်ပြီးတော့မင်္ဂလာမင်္ဂလာနဲ့တောင်းနေကြတယ်ပြောဖန်များတော့ပါဠိစကားလိုမထင်ကြတော့ဘူးဗျမြန်မာစကားလိုထင်နေကြတော့တာမင်္ဂလာရှိလိုက်တာဗျမင်္ဂလာရှိလိုက်တာဗျလာမတယောက်နဲ့တယောက်နှစ်ခွင်းဆက်တယ်မင်္ဂလာပါခင်ဗျာနဲ့မင်္ဂလာစကားလုံးလေးကိုမြန်မာစကားလုံးအနေနဲ့သုံးနေကြအမှန်တော့ပါဠိစကားပါသူရဲ့မြန်မာလိုအတိပဲကမကောင်းမှုအကုသို့ကိုနှုတ်ကောင်းမှုကုသိုလ်နဲ့ဆက်နှုတ်ဆက်တာမင်္ဂလာမကောင်းကျိုးတွေကိုနှုတ်ကောင်းကျိုးနဲ့ဆက်နှုတ်ဆက်တာမင်္ဂလာဆိုးတာကိုနှုတ်ကောင်းတာနဲ့ဆက်နှုတ်ဆက်တာမင်္ဂလာជីវာကြောင့်ချမ်းသာကြောင့်တွတ်တဲ့ကြောင့်လူနဲ့နိဗ္ဗာန်သုံးနံချမ်းသာရောက်ချောင်းပြည့်တဲ့ကောင်းမှုတရားများကိုကြိုးစားပြုလုပ်အပ်တော်ပြီးတော့အစိုးတွေကိုနှုတ်အကောင်းနဲ့ဆက်နေတဲ့အလုပ်ကိုမင်္ဂလာလို့ခေါ်ပါတယ်မင်္ဂလာမင်္ဂလာဆက်စကားလုံးကတရားဘက်ကလာတဲ့စကားပါမင်္ဂလာဆောင်းဆက်စကားလုံးလည်းပဲတရားဘက်ကလာတဲ့စကားပတရားဘက်မှာတော့မင်္ဂလာဆက်စကားလုံးမင်္ဂလာဆောင်ဆက်စကားလုံးဟာအရာကျဲတဲ့ခန္ဓာထေဝမှုလည်းအစဉ်မြန်မာတယ်အရာကျဲတဲ့အတွက်တရားဘက်မှာတော့ဘုန်းကြီးတွေလည်းမင်္ဂလာဆောင်လို့ရတယ်တိလာရှင်ဆရာကြီးတွေဆရာလေးတွေကောင်းမင်္ဂလာဆောင်လို့ရတယ်တရားဘက်မှာတော့သေခါသုံးဖြာမင်္ဂလာဆောင်လို့ရတယ်အဖိုးကြီးတွေအဖွားကြီးတွေမင်္ဂလာဆောင်လို့ရတယ်အဖြူကြီးတွေလူဖြူကြီးတွေအကုန်မင်္ဂလာဆောင်လို့ရတယ်ကလေးပုစနာတွေအကုန်လုံးမင်္ဂလာဆောင်လို့ရတယ်နေကျဲဝမ်းပါတယ်ခညာထေဝမှုလည်းအစဉ်မြင်ပါတယ်ကလေးပုစနာတွေများယရနာသမဥဒေတာလို့ကုသိုလ်လို့စေပါဝန်စားစားနဲ့ကျိုးစားပြုလုပ်လို့ရင်ချေချေလေးတင်းတင်းမွတ်မွတ်လေးတွေနေလို့ကောင်းမှုတရားများကြိုးစားပြုလို့အထောနေကြရင်ဒီလာလဲလုံးလို့ဘုရားအယုံပြုလို့မေတ္တာတွေများများပို့လို့သမာဓိလောက်ကလေးတွေလုံးလို့အဲ့လိုများနေချီးမွမ်းကြတယ်နော်သားလေးတို့တော်လိုက်တာကွယ်သမီးလေးတို့တော်လိုက်တာနော်လိမ်မာလိုက်တာကွယ်ตาလေးတို့သမီးလေးတို့မလိမ်မာလိုက်တာတော်လိုက်တာဒီအရွယ်လေးတွေနဲ့မင်္ဂလာဆောင်ရလိုက်တာကွယ်မင်္ဂလာဆောင်ပေါ်ရလိုက်တာနော်မင်္ဂလာနေကကျဲဝန်းတော့တရားဘက်ကမင်္ဂလာနေကကျဲဝန်းတော့ကလေးပုစနာလေးတွေကုတ္တောမင်္ဂလာဆောင်ရတာချင်းမလို့မဆုံးဘူးဗျမင်္ဂလာကလည်းခံရခံရထဲလဲထဲဝါလဲဗျကညာတဝမှုလည်းအရှင်းမြင်တယ်ဗျလောကဘက်ကိုပြောင်းသွန်းလိုက်တော့မင်္ဂလာနဲ့ကျယ်ဝန်းကကျယ်ဝန်းရာကနေကျင်းမြောင်းသွားတယ်ဗျလောကဘက်ကိုပြောင်းလိုက်တော့မင်္ဂလာနဲ့ကကျင်းမြောင်းသွားတယ်ကညာတဝမှုလည်းအရှင်းနိုင်သွားတယ်ဗျလောကတဲ့ဆန်နေလောကဘုန်းကြီးကိုကြီးတို့ကြောင်းမှာမင်္ဂလာဆောင်ကလေးတစ်ခုလောက်ပါတယ်မင်္ဂလာဆောင်ကလေးဆိုတာကလေးမင်္ဂလာပြောတာပါဆယ်လေးနှစ်သားနဲ့ဆယ်လေးနှစ်သမီးမင်္ဂလာဆောင်ကြတာပါသူကအကြောင်းတက်တာပညာမရှာဘဲနဲ့စိတ်ကိုရင်ပြီးကျင်ရသွားရှာတာကိုဗျအဲ့ဒါနဲ့တော့ပြည့်ရလက်ဖက်မိပါတွေက
个因地啊，往地卡西往上边了，明来上边没不？明来也淡嘛，朋友就讲嘛，上一个里来有淡嘛，他的也要的。明来是你们那个宝马拉地方，皮夹他的阿布里他的要那家。朋友就是嘛，这样那嘛，说了朋友就是一百单来家，六七六公里吧，八家。要拉人，路人，路人啊！喏，不是个表的，门拉二把担保，但没得讲，怕是个帮忙不掉。门拉二把担保嘛不？那得要来谈啊，是得有得讲，怕是个帮忙不掉。那得要来那边要谈啊，是那个讲，怕是个帮忙不掉。ตรอตาจิเปวนสู่จาละศีลเนี่ยไม่เอาปากกวยมาถ่ายแดเปียวจาละมงคลนี่มันตันผู้บ่บ่ได้เปาะโลกะเพียงเปียงแล้วดอกมงคลเนี่ยจิ้นตัวเราผู้บ่ได้ตัวตัวเนี่ยตัวผู้บ่ได้มงคลเนี่ยขันธ์เทวะหมดละตาเน่งจาตัวเราผู้บ่ได้ถ้าอย่างนั้นอภิเดนสกาเปียวจาบ่ได้ เออมึงเราสั่งเลยเราถ้าว่านั่นนั่นเราจะได้พูดอยู่จะได้สักสามีนั่นเองไม่เจ็บว่ะเพราะเราว่าสั่งเลยเนี่ยตอนนี้สั่งเลยเนี่ยต้องมีเงินเงินเงินในสกุลยันยาละคุ้มสูตรที่เด็กพี่กูยังไม่ลาบยาเกิดตัวบีบยาตัวมึงเราเนี่ยตามมาตามไม่เบียร์แล้วก็ชอบสกุลยันยาละตัวป้าเนี่ยที่เนี่ยจะไม่มีที่ว่า สุดแล้วล่ะลักกะเบกว่าเปียงตรงเลยเมงลาเมงลาสองสุดเสียสักฮะเนเรจิมยองตัวเด็ดขันยาเทวามุเลเซนเนนจ่าตัวเด็ดแล้วนี่เป็นสามีล่ะพยายามเล่นแต่ดอกเซนตาริปุตตาเยเมโรจีนามียาโตตารีเดปาลิโรโตตาริปุ Nampak dua dua sian ni pak, pesisir polong lo, sian yang wira dah polong lo, pesisir dah polong lo, dua sian ni, dua tari, masa titi je biak, awaz ya kau naga, ti masa titi, amu tu mili, wanda malah beli yahan dah lom kena ya ulah beli pada tren ni lah, tuh awo bu kau ni biak. Tu wanda mah beri diri ni jarak, yang la lau ni ya, kena yau tong mah ya. Ayen song upat data, tadana wen yang piu nado yang dapsi pertama ekatawaka, tari pouta, sian tari poutra lo cojare, macam macam pelar. Taji Tadana wen yang biu tadana ma amadan tensha cuaca re yang naji pertama ega tawa gaji pih pih tensha cuaca ni ro ami pih juga takkan ma kau ma biu taji pasiku pama mati bu ema sama kong tau ma kong suiring wiri tabungi kedepan mia zasi ni naji bu song kabi ro yang goda ma no lay tua liye. Kau mai kambi engsel show tamasan nilai cie, tapi kau sangkan sara, aku mau pihu ya, kau mai kau tamasan ni dah. Nauta alam naya hupa tenane sonda, terus ya hampir tu aja, dia laut dia ado ya nari pihkau jawab. Nauta mitong ya salah hupa salah titu pa salah. Tongyao zilong me dadana wen bhikkhu ni piu liya lao te ato wa kong yahan nari piye ima deyao pe chanda da hari wata nyama tampai no ji wata po ra zingda wa ya zingda patra po hari wata ji wata toa kona ne yue bhe shi te de ame piye tu ima toro sik Anong isi
ဖြစ်ကြောင်းကြနေရှာတယ်ဗျတော်တော်ကြောင်းကြနေရှာတယ်အတွေးတွေလွန်ပြီးတော့အပူတွေများနေရှာတယ်ကြာရတဲ့တာလေးတယောက်အတွေ့သူပုံနေတာပါစိတ်မချဘူးတဲ့စိတ်မချတာအကူတွေအမတွေတော့ပါသွားမှာကိုစိတ်မချတာတဲ့အကူတွေအမတွေတော့ပါသွားမလုံးချုံဖို့ပေါ့သူအမြင်ကတော့သူအမေစတဲ့ထီကိုတာကြီးတွေတမီးတွေအကုန်လုံးသာသနာဝင်ရဟန်းပြောသွားကြတာအငယ်လေးတာအကူအမတွေတော့လိုက်သွားရင်တော့ငါတို့ဖြစ်စီတယ်အမွေခံကင်းမဲ့တဲ့ဖြစ်စီတယ်သူများတွေအကုန်သိမ်းယူတော့မှာအထူးအားဖြင့်ငါတို့မျိုးစစ်တော်ပြတ်တော်မှာအဲဒီတော့ကျတွေးနေတယ်ဘယ်လိုလုပ်ရပါဘယ်လိုလုပ်ရပါစဉ်းစားတယ်ဟောရှင်သာရိပုတ္တရာကြီးရဲ့တွေ့သမယယဟန်နဲ့ကုန်းမာတာတဲ့မရှင်တို့အိမ်မှာညီလေးတယောက်ကြံသေးတယ်ကွဟေဝတကြံသေးတယ်တို့အမေကမိစ္ဆာဒိဋ္ဌိကွသူအမေနာမည်ပဲပေါ်ပေါ်လာတော့ဗျအဖေတည်းအမေနာမည်ကပေါ်လာတယ်အမေရမိစ္ဆာဒိဋ္ဌိဆိုတော့သူစီခွန်တောင်းလဲခွန်ပြူမှာမဟုတ်ဘူးကွတို့ပဲအဖေကွတို့ပဲအမေကွတို့ခွန်ပြူရင်ပြီးပြီကွဒါကြောင့်အေဝတာများကိုရင်အဖြစ်လာတောင်းရှင်းသာပြုပေးလိုက်ကြကွတို့ခွန်ပြူရင်ကိစ္စပြီးပြီကွဟောမလားမာထားပြီသားအကုန်လုံးတွေ့တယ်များကောင်းမာထားပြီသားတော်တာရီကကလေးနေတိုင်းတနည်းနည်းတနည်းနည်းပူနေရတာစိတ်အေးအောင်မလုပ်ပါတော့မလေခုနှစ်နှစ်တာရီမင်္ဂလာဆောင်ပြီးတော့มาတယ်ဗျာလို့လဲပုံတော့အာရနဲ့အမျိုးတူသူတို့သမီးရှာပြစီလက်ရှိအမျိုးလက်တူတဲ့သူတို့သမီးရှာတွေ့ပါတယ်ခုနှစ်နှစ်သမီးလည်းသမထရဲရေမှာမင်္ဂလာဆောင်ရတော့မှာပေါ့ဗျာမင်္ဂလာဆောင်တော့သူတို့သမီးအိမ်သွားကြမှာပေါ့ဗျာမင်္ဂလာဆောင်တဲ့ထုံစံကအဲ့လိုလိုပြောပါတယ်ဒေါ်တာရီယာသူသားကိုဆင်လိုက်တာစိတ်နေရွှေရေရနာမျိုးစုံနဲ့အဆုံးဆင်လိုက်တာအဝတ်တလည်းညွန့်နေအောင်အကုန်လုံးခရဝတ်ဆင်ထားလိုက်တာအချာရဆွေမျိုးပရိသတ်မြောင်များစွာနဲ့မင်္ဂလာဆောင်ပဲအိမ်သွားကြချုံပြောလိုက်တော့မင်္ဂလာဆောင်တယ်ပေါ့လက်ထပ်ပေးတယ်ပေါ့သူတို့သမီးလေးရဲ့ဆွေမျိုးကြီးရသူတို့သမီးလေးကိုမင်္ဂလာဆုပေးကြတယ်သမီးလေးရဟိုးဟိုးကဖွားဖွားကြီးလို့တက်ရှိပါစေတက်ရှိပါစေသူကဆုပေးတာကအသက်ရှိပါစေရိုးရိုးမဟုတ်ဘူးဟိုးဟိုးကဖွားဖွားကြီးလို့ကပါသေးတယ်ဗျအဲ့ဒီဆုပေးကိုသူတို့သမီးကလုံးဝစိတ်မဝင်စားစင်လဲမစင်စားတွေ့လဲမတွေ့စေဝံစားလည်းကမောင်းဝေဝတဗျာညစံပါဘာတရှိပါစေဆိုပြီးရောဘောဟောဖဖကြီးလိုကဘယ်သူပြောတာတည်းလဲတာသူ့အမေကလည်းဒီချိန်မှာအဲ့လောက်ရှိမကြည့်သေးပါဘူးသူကခုနှစ်နှစ်ရှိသေးတော့တည်ကျင်တာနဲ့မေးရတော့တာညစံပါဘောဖဖကြီးကဘယ်သူပြောတာလဲဟောဟောမှာကွတာရဲ့အသက်တရားနဲ့20ရှိပြီနော်ကောင်းမွေးတွေလည်းဖြူလို့ကွတ်စပန်နီယာကျွတ်တော့စတုံးတုံးလိုက်တော့စတုံးတော်ကြီးဓမ္မတိလို့ဆိုရရောက်ဆိုရလောင်းဓမ္မတိလောက်ပဲစတုံးကရှိတယ်မဲမဲတွေလည်းတကောလုံးဟောတကွတ်တိတကွတ်ကြည်မကောင်းရှုမကောင်းကွတ်သွားတွေလည်းကျိုးလို့ခါကလည်းကိုင်နာကလည်းထိုင်ရည်ရွယ်တန်လို့လိမ့်လို့သူတို့ပြောတဲ့စကားကမောင်ရေဝတ္တကိုတရားဟောတာနဲ့တူတူပဲဗျအမှန်တော့အသက်ရှိတဲ့အဖွားကိုချီချူခံဖွင့်နေတာဟောတာတကယ်တော့ဒါပေမဲ့သူတို့ပြောတဲ့စကားမောင်ရေဝတ္တကိုတခါလဲညှိငွေ့သွားအောင်တရားဟောလိုက်တဲ့တရားဟောခြင်းနဲ့တူတူဖြစ်သွားတယ်မောင်ရေဝတ္တစိတ်ထဲမှာတော့ကာလနာဓမ္မသဝနာဧတမင်္ဂလာမုဒ္ဓမအမလေးလျောက်ပတ်တဲ့ရှင်တရားနာတာမင်္ဂလာရှိတယ်လို့သူစိတ်ထဲဖြစ်ခြင်းဖြစ်လိမ့်မယ်ထင်ပါလေ။အဲ့လိုပြောတော့မောင်ရေဝတ္တ။အော်ဒီတတော်သမီးလေးလေအဲ့ဒီဖွားဖွားကြီးလို့ဩမှာလားခင်ဗျာ။တရဲတဲရှိဩမှာပေါ့ကွ့။ဆိုတော့ဗျာစိတ်ထဲမှာညံတော့ပါရမီရှင်ပဲဗျာ။ပါရမီရှင်
哦，阿阿弥阿阿弥，他推理门拉来上辈的，我投机拉辈的，那那可能那的米勒西巴的，他们都念的嘛，哦，婆子你先别着，先进来着，这个婆子的要那要那东西的嘛，听你着他脑子上，念念不了贴的嘞。Apa aja dia orang nak tanya ni dulu, biasanya ni mami larut. Ngam ini ya seta tapi lima ngalai sampai dah. Udah uji lapir deh. Dia dah uji ni ngah tu menerima bu. Ngah kujiro, ngah kulato, dari melo, tadnawan yang putih alu atau cara si ma.Ngāmārī dārī mīmīrā yāng pīūtīyā lū ātau jārā pīmā kāy ngālē pīūnī jārā kvā dīnībē tūt pīvīrā kūyāng lūtā mīlī kēvīyā jīzān Kūnā nētā mīngulā sāngsūrā kūnā rūmā sālī nētā mītā ngāyā pīpīūtīyā mūlā Kūnā nētā lī kūnā nētā mītā sūrā tō dārī kū ngāyā pīpīūtīyā mābēPotarine, you the la, Pasico Poktalati, really Mingla Sampia, the Lupa, Panyalu, Piomes or Piosia, Dodo, the Pekka. Oh, a Sadado, Mingla, Siko, Song, Po, a Ching, Yok, Dejo, Jan Jan Pan Pan, Don, a Pida, Go, Mingla, the Toledo, Elo Polaria, Mingla Panda, Yamia, Yok, Bazi, Super Hotong, a Pida.Arane mengla kana pi ya hari ke ga le si do le bo ma sri mong na song le le tin jo liang pian da de le bo bia a song wo jia thu tha sa ni bo thwa pi ma le so wa de da wo bia na na twa mi do mong ye wa da a chan phan thong ni da thwa pi bo a chan phan thong ni da ha le kana ya ba wo ke mya chano kaisa shi lo ba ke mya Peja Chongwe doa, Kisa sheet lolo, neck another jo, ne, pian lager, lebo, pian tet, sell mow. Canani bian, ah, Kisa pola jama be kemia, cana, ya piba on kemia. Senoria, oh, mingla, ekam wema, a sato, market, one pieta, pima, our metro, dragale hanjalia. Through a dragale mong, you would our columet.Atuati bebia, arane, chongwe toa mudu matane kisa shitlulu nige, biroka yata, lebo pian tebo ya, kukalas roka piamabo, hokega yata zule piamabo kuroba mau bawi, lebo, lebo pian te, toa, kanani piano, ah, kisa shi piamabi kamia, kana yapa on kamia, dita karo, saumuniva ne kamia,屁屁尖屁屁尖猛奶嘛干嘛给啥洗了吧干嘛哦都问别人了。哎呦这家的。谁家的家不别我有的穷鬼做穷鬼要做穷鸡的。啊啊多家比多家比多家比。我说的这个老皮瓜就比嘿。这个人刚刚比这比吧要别。Pita piya shari, lakolong sini shwiri ni, toro lima ya. Watara liya ni kala menda wate, toro lima wabe. Chang de jang yao toa, chang maga yahano patong zhe shire, chang de wen, yahano miyata, shen piya taong de. Shen piya miya piya tibiro, kuyen wa piya wa piya. He, miya menda wachi lo be,Long say Nene Sweden, eh? Oesa la Puda Neji Mendala, Amatala, Tamu do, Shampu Pelo, Mapia Puha. Shampiaro, Dido, Mati Wooten, eh? Petule Upa Dicta, Ni Engeso Upa Dicta, Petu Cordale, eh? Tata Namara Upa Dita Betti Malavia. Ina may go yet to what?Ah, Shambiado Tadanamara Tari Buddha Kovarebea. Oh, Shantari Buddha Matimaji, eh? Ni Trilla, eh? Hope Parebea. Ah, Tansu Shambu be a Mapoqua. Alan Shambu Bella Jarico and Pietova.
ကိုရင်ဖြည့်သွားတော့မောင်ရေဝတ္တစဉ်းစားတယ်နော်ဉာဏ်ရှိတယ်နော်ဒီနေရာငါနေရမယ့်နေရာမဟုတ်ဘူးအန္တရာယ်များတယ်ငါအမေတရင်ရရင်ဆွေမျိုးပြိတက်ပေါင်းမြောင်များစွာနဲ့လိုက်လာခဲ့မယ်ငါစီရောက်ရင်ငါ့ကိုအတင်းဆွဲချော့ပြီးတော့သူအင်အားတွေနဲ့ဆွဲချော့ပြီးတော့အဲ့အတင်းဆွဲခေါ်မှာအလွန်အန္တရာယ်များတဲ့နေရာဒီနေရာငါဒီနေရာမှာဆက်နေလို့မဖြစ်ဘူးအဲ့ဒါနဲ့ရဟန်းတော်မြတ်ထံမှာတပည့်တော်တရားအထုံဒီလေးသင်ပေးကြပါဦးဘုရားအရဟတမေအရဟတဘောရောက်တည်တည်အထုံပုံဤစနေကလေးကိုတည်တည်ချာချာလိုရင်သင်ပေးကြပါဦးဘုရားရဟန်းတော်မြတ်လည်းသင်ပေးပါတယ်အဲ့ဒါနဲ့သင်ပေးပြီးတော့ရှုနာ30ဝေးတဲ့ရှားတော်ထဲသွားတပါးတဲ့သွားနေတယ်ဗျတပါးတဲ့ရှားရွက်တဲ့သွားနေမယ်ဘုရှင်ကံရှင်ပါမလို့နေတဲ့မရှိပါဘူးပြအလုံးပြေဆောင်ပါလေအရဏေဝရင်တရားအထုတာရဟန္တာဖြစ်သွားတယ်ဩသတ်တတော်သူ့မေတော်ကြီးစိတ်ကူးရရလှုပ်လိုက်တာကသူ့ကိုမင်္ဂလာပန်းတဲ့အစေရောအောင်လို့တွန်းအားပေးလိုက်တာကိုလို့ကြည်တဲ့ပုဂ္ဂိုလ်အလောဘမြန်မာပါပဲဟောတရားဖဲကြတော့မင်္ဂလာတာထဲဝါသွားပြီနော်ခုနခုနေတာခုနေသမီးနေလောကမင်္ဂလာတော့တင်ဆိုရင်တော့ထဲဝါမှုလုံးဝမရှိတော့ဘူးနော်အခုတော့မင်္ဂလာအစင်းမြန်ရောက်ဖို့ရတဟောကတွန်းအပ်ပြလိုက်တာအဲအောင်မင်္ဂလာမင်္ဂလာဆိုတာတကယ်တော့တရားဖက်ကလာတာပါလူဘဝမှာမွေးနေ့စစ်စစ်တုန်းကဘာလို့မင်္ဂလာမဖြစ်တတ်လဲလူဤဘဝဒုက္ခများစွာကိလေသာဆိုးတာရှိနေ၏အဆိုးရှိနေပါလေဒါကြောင့်မလို့သူ့ကိုအနိုင်ယူနိုင်မှသူ့အပေါ်လွန်မောနိုင်မှလွန်မောနာလောင်အာရှိမှမင်္ဂလာပေါ်မှာမင်္ဂလာကအလိုလျောက်ရနိုင်တဲ့အရာမဟုတ်ဘူးအဆိုးကိုနိုင်မှရမှာလူဤဘဝဒုက္ခများစွာကိလေသာဆိုးတာရှိနေ၏မွေးနေ့အခါမတတ်တာလွန်စွာဆင်းရဲ၏ဩကလေးလေးငိုပြီးတော့ဖွာခဲ့ရတာဒုက္ခကိလေသာအစိုးနဲ့နှစ်ပတ်လုံးခဲ့ရတာကလေးလေးရှုံးခဲ့တာကိုဗျာအဲရောက်မွေးနေ့စစ်စစ်တုန်းကမင်္ဂလာအစစ်မဖြစ်တာဒုက္ခကိလေသာကြောင့်ပဲမွေးနေ့အခါမတတ်တာလွန်စွာဆင်းရဲ၏ကြီးလာတော့လေတတိနေကဒုက္ခများစွာကိလေသာဆက်ကနှိပ်စက်၏ကြီးလာတော့လေမတတ်တာပါဘူးသူတို့ကိုနိုင်တဲ့တတိတရားအရာမှာဘယင်လို့ခေါ်တဲ့အပမဒတတိအဲ့ဒီတတိများများကြိမ်မှာပဲသူတို့ဘုံမှာနိုင်မှာတတိနဲနေရတော့ဒုက္ခကလည်းပိုးနှိပ်ဆက်သလိုလာမှာပဲကိလေသာလည်းပိုးပြီးတော့နှိပ်ဆက်မှာပဲကြီးလာတော့လေတတိနဲကဒုက္ခများစွာကိလေသာဆက်ကနှိပ်ဆက်၏မွေးနေ့မင်္ဂလာတရားမိတ်ကပေါ့တရားမိတ်ကမွေးနေ့မင်္ဂလာမဖြစ်ပါလွန်စွာဆင်းရဲပူလောင်၏တရားသာမေ့နေတော့တော့မွေးတုံးကလည်းမင်္ဂလာမဖြစ်ပါဘူးကြီးတော်လည်းမင်္ဂလာဖြစ်မှာမဟုတ်ပါဘူးစကားလောက်ပဲမင်္ဂလာပြင်မှာပါတရားမင်္ဂလာတော့ရောက်မယ်မဟုတ်ပါဘူးတရားမေ့ကမွေးနေ့မင်္ဂလာမဖြစ်ပါလွန်စွာဆင်းရဲပူလောင်၏ရက်ချမ်းတူတာမွေးနေ့ပါကောင်းတာပြုမှအေးချမ်း၏ကိုယ်ကလာပြောကြတယ်မွေးနေ့ဆိုရက်ချမ်းတူတာကြည့်ပြောကြတာပါမွေးနေ့စစ်စစ်ကိုကြည့်ပြောရင်တော့မင်္ဂလာမဖြစ်ပါဘူးမွေးနေ့ချင်းမွေးနေ့နဲ့ရက်ချမ်းတူတဲ့ရဲ့ရောက်တော်လည်းပဲကောင်းမှုဆိုတဲ့လူဘဝရဲ့အင်အားအဲ့ဒါရှိသလားပဲအေးချမ်းပြီးတော့မင်္ဂလာဆောင်အားရရကြမှာရက်ချမ်းတူတာမွေးနေ့ပါကောင်းတာပြုမှအေးချမ်း၏မွေးနေ့လို့ပြောတဲ့နေ့တရက်ကိုတသက်လောက်တာမုထာနေစဉ်မွေးနေ့ပဲလုံနေလုံနေပေါ့တနေ့တခါတွေ့ရတဲ့ရက်ချမ်းတူတဲ့နေ့ကိုပဲမွေးနေ့လို့ပြောပေါ့
别了别表表吧，明个了谁个骨头吧，骨头是嘛呗？宁参加，一参加，上阿爷家，阿叔公难得老大，阿干部搬家，爷家嘛吧。大力来说家没如意把握，都看面子，给力大。Sura Sine E Mwene Akha Matata Lanzwa Senye E Jila Role Tati Neka Dauka Miazwa Kileta Saka Nese E Mwene Mengala.Daya Mika Mwene Mengala Mapshepa Lwanzwa Senye Pulang I Yachen Tuda Mwene Va Kauna Pyuma Ichan I Lui Ibawa Dauka MiazwaKileta Sura Sine E Mwene Akha Matata Lanzwa Senye E Jila Role Tati Nega Dauka Miazwa Kileta Saka Nese EDaya Mika Mwene Mengala Mapshepa Lanzwa Senye Pulang I Yachen Tuda Mwene Va Kauna Pyuma Ichan I Da Pienye Paisa Kambira.一将将明了，实地不了，昂坡土也嘛不呀。明了，实皮的高木的呀，也是土法也对。阿爸妈那皮的，这几年来改变味了，就是皮了，阿土家也嘛不呀。那这边喝的，老宋喝的，我也他妈听卡了。阿爸妈的那当把地他说的，是阿里那看嘛。不要的嘛，等下那个披萨干呀，就叫我不要玩的。阿爸妈的那当把的这个披萨干了，我不要玩的。不要的嘛，把边边别打呗，别个阿别急，阿别个嘞，那没有。阿别急啊，那不我刚打钱是罗别打嘞，阿别急呗，饿了嘞，阿别急呗，哎呦，别打。拿了嘞，阿别急呗，将马一别他。这个明年么嘞，别急，妈妈也为你撇撇撇撇撇撇的表来你了，挨了阿别个嘞，会把的那娘啊挨的阿别个嘞，听没有来呀了？把边边别的，他被啥干呀？今阿叫，阿不嘛的嘛。爸妈在上几日啦，问了咯，不要我们。阿爸妈的那当把的他皮萨干啦，大样咪咪干啦，边马多嘞，马开咩吧，包边个，前开遥远乌鸦伊，马乌地嘞乌马罗伢呢咩样子的哇？他妈嘞骨头啊，老皮巴的。如看那乌边境哈，我说这话表的了不？你说我得的么好苦的？这样多当阿皮的，没我拉当阿里。困难的话，忙也我带我，到底到底阿用力要当阿皮来了。什么呢？没我拉班呢，要多的力呀。当阿皮来了，到底到底没我拉力啊？哥嘛，当阿皮来的吧。这个没我拉班呢，是个要多开发的。我认识那个嘞，当阿伯的，偏那人咯，没五斤个嘞呀，
骨头里就点老太阳高烧没，我乌妈，我得是因乌妈，一讲乌妈，我那么有的没的么啦？地头的没的了，地婆婆就留乌妈了，得是因乌妈婆大爷，啊得是因乌妈，好的得是阿龙乌鸦妈一个，我乌妈。但是我妈我妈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 巴路龙巴路龙都鬼庙里鬼啊的皮罗哦鬼庙里呗鬼马伯罗这样的皮来一多把的路内古都鬼啊的哦鬼庙里呗路皮罗皮马马好铺路内古都啊鬼庙马好铺鬼庙皮那也没个的啊啥的都能鬼你啊嘛古都古都啊没人鬼你啊没鬼庙我都没有皮蛋的乖乖没有呗都是做皮肉皮妈妈好不如果你都乖我那样的家里面你帮你的头你的鸡家里面给对我来没事谁对我来没事没有嘛你妈妈妈妈皮肤如果你都让我我在乖乖没看不开哭了爱越感动的家嘛也刚动的又要谁要念要碰飘动的嘛当俺我老他们他们有个没有面靠的他们有个别人要靠的别人得的别人得的是吧骨头文化国民要记得嘛别人得的要靠吧的这个别人要靠的吧骨头文化国民要记得的什么这个别人得的吧他们啥人骨头要用啥么他骨头文化骨头面那边不三下骨头要往下面，骨头往包多面那边，边伢西多，哎呀，边伢西出来个，哥哥阿龙阿妈看他往右面，刚木地阿爷往右奶奶手嘛，边伢西吧，边伢说啊，说了阿西站继续动得的嘛，伢那提提提开开了地的嘛，边伢西了搞了哇。大家我骨头就这样老长呗，他妈我看现在偏嘛我呀，我多那个多的耶多的耶，我爱越讲弄个老长老大波，骨头现骨头现在偏多比，是一样的呀，爱现在了。大家我那边除了这样当阿来好的，我现在阿的骨头也一段当阿被姑娘的讲。阿婆嘞好的，妹婿嘞好的。看那些表嘞跑遍了，你啥都不信耶？哦，现在嘞都不，目前没有呀啦，说了罗马嘞三千八六，阿那三代的那大都不过，得把你家家宝马一别的了，那对地昂了，等别被迫压着，谁阿罗马嘞好的？乌拉阿听不得呢，阿帮大爷妹婿嘞好的，阿婆嘞好的。西亚的妈嘞好的，大家乌鸦们读读西亚的妈呢，读乌鸦也么搞不啦？谁也没有讲没谁搞呢，读乌鸦也么搞不啦？骨头鸦耶，谁没有的呗？没谁的呗？那样乌鸦的呀，都要当阿伯的，比如嘞，你把罗金石的包拉红了。但穿那土的路刷刷不了嘞，背的呀！我人那人说了，看那图片嘛，哒哒的单穿吧，看那图片嘛，哒哒的单穿了可了。每年嘛走了，一十十六年嘛走了，单穿的刷刷背吧的。妹妹看那片嘛多嘞，嘛看棉花跑遍个，情感遥远无压力。真要路乌拉吧，俺个是阿没希望不？他这样原得是乌马婆，俺得是阿贝海路公有福的路上吧。这样你对比西边来上没海路嘞呗？谁过面他来上吧？
အသက်20လောက်နဲ့အိုရုပ်ပေါက်နေရင်တော့တမျိုးပေါ်ဒါတော့အားငယ်ခြင်းလည်းငယ်ရမှာပေါ့မိမိခန္ဓာပြင်ပါတော်လဲမခိုင်မြဲပါဖောက်ပြန်ကချင်းခါရောက်တိုင်းနာရဤနာတာကတော့အရွယ်မရွေးနာမှာပဲတတိယအရွယ်ရောက်မှာမဟုတ်ဘူးပထမအရွယ်လဲနာမှာပဲဒုတိယအရွယ်လဲနာမှာပဲတတိယအရွယ်ဧကနာမှာပဲနောက်ဆုံးတိလောအောင်နာမှာပဲဗျမိမိခန္ဓာပြင်ပါတော်လဲမခိုင်မြဲပါဖောက်ပြန်ကချိန်ခါမစဲပြက်နေဤပြက်နေတာကအပြက်ကလေးတွေပြောတာပါဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်နဲ့ကိုယ်ကမသိခြင်းအောင်ဆောင်းလဲသူကတော့ဖြစ်ပြက်ပဲတည်လဲဖြစ်ပြက်ပဲမတည်လဲဖြစ်ပြက်ပဲချိန်ခါမစဲပြက်နေကြပါလေတတိလွတ်လျင်အပူဝင်ကကိလေသာစိတ်မှရှုပ်ထွေးပူလောင်၏မွေးရပါကိုဗျတပါလဲရင်လာပြီကိုတတန်တရားလုံးအစမရှိတဲ့တန်တရားကစပါလာခဲ့တာဆိုတော့တပါတိတ်ရင်တော့တတိတစ်ချက်မလွတ်နဲ့လွန့်ဝါမှာပဲတတိလွတ်တာနဲ့ဝန်လာမှာပဲကိလေသာဝန်လာတယ်ပူလာတယ်တတိလွတ်လင်အပူဝင်ကကိလေသာစိတ်မှရှုပ်ထွေးပူလောင်ဤတရောက်နေရစဉ်းစားကြည့်တော့ဟဲ့တကိုယ်လုံးမိကြည့်ပဲဟဲ့ဒုက္ခမိတွေကလည်းတဟုံဟုံကိလေသာမိတွေကလည်းတဟုံဟုံဘယ်မတော်လူချမ်းသာလူစည်းစိမ်ပါခေါ်တာတယ်လေဟဲ့ဒါဆိုတန်ဖိုးရှိတဲ့လူဘဝငါရပြီတဲ့လားမအားကိုးစရာကပါတယ်လေရှားရင်ရှားရင်လည်းအားကိုးစရာတွေပြောနေတာဒီတော့မှအားကိုးစရာကမင်္ဂလာဆိုတဲ့ကုသတရားသူ့လာဖို့ရည်ကျင်းနေတယ်သူ့ကြွလာဖို့ရည်ကျင်းနေတယ်လူဘဝမှာကုသရဖို့ကအရေးကြီးဆုံးပဲကုသမလာအားငယ်ကအိုနာပို၍နှိမ့်ဆက်၏ကိုယ်တော်မလာရင်တအားအားငယ်ရတယ်ခန္ဓာကြီးကတအားအားငယ်နေတယ်ဝိညာဉ်နာခြင်းကပုံမှန်ထက်ကိုပိုနှိမ့်ဆက်နေသလားအောင်မရတယ်ဒီကလေးကျင်းမောင်းတဲ့တည်တယ်မှတ်ကြော်ဟဲ့မှတ်ကြော်ဟဲ့ဆိုပြီးတော့မှကျင်းမောင်းပြီးတော့ပိုနှိမ့်ဆက်တာထင်ရတယ်ဟိုလာကလည်းပိုနှိမ့်ဆက်တယ်နာလာကလည်းပိုနှိမ့်ဆက်တယ်ကိုယ်တော်မလာအားငယ်ကပြတ်တာပို၍နှိမ့်ဆက်၏အပြက်ကလည်းပို့နှိမ့်ဆက်တယ်ကိုယ်တော်မလာကိလေသာစိတ်နာသွားအောင်နှိမ့်ဆက်၏ကိုယ်တော်မလာတော့ကိလေသာတွေကခန္ဓာတစ်ခုလုံးသူအကုန်အပိုင်စီးထားတာကိုဗျစိတ်နာနေအောင်နှိမ့်ဆက်တယ်ရုပ်တွေပါတားနာရောပေါ့ဗျအဲ့ဒါဆိုရင်ဟောရင်းလို့ပေါ့အလွန်ကြီးတဲ့မှန်ပြားကြီးတစ်ချက်၄၆တက်မြင့်တဲ့တိုက်ပေါ်အိမ်မောကနိဗ္ဗာန်အောင်လွှတ်ချအောင်မသမန္တလင်းတော့ဟုတ်ခဲတော့ကြောက်ခဲတော့ရှိတော့မှန်ပြားကြီးအစိတ်စီအမွားမှာကွဲသွားတယ်ရုပ်ပြစင်းတဲ့ကြီးကွဲသွားတယ်အနာမှာလူရှင်လူကိုမှန်စားထိမှန်ပြီးဒုက္ခရောက်နိုင်သေးတယ်မှန်ခွဲတွေတစ်ခုမှအတုံးမကြတခုမှအတုံးမွေးပါမှတုံးလို့မရအဲ့လိုမျိုးလိုပဲကိလေသာနဲ့ရောပြီးအိုရတဲ့ခန္ဓာတားကြက်တည်းမဲတယ်ကိလေသာအပူနဲ့ရောပြီးနားနေရတဲ့နာဒုက္ခတားကြက်တည်းမဲတယ်အာကုစရာပါမှမလာဘူးဘာမှမပေါ်တာကိလေသာနဲ့တွေ့ပြတ်နေရတဲ့အပြတ်တရားတားကြက်တည်းမဲတယ်ဘာကြက်တည်းမှမရှိဘူးအငယ်နေရတယ်ဒါဆိုဘာလို့တော့မလဲကိုမအားကိုးစရာအဖေလို့အမြဲခေါ်စရာလဲကုသိုလ်ပဲရှိတယ်အမေလို့အမြဲခေါ်စရာလဲကုသိုလ်ပဲရှိတယ်ရှင်ရဲ့မျိုးချလို့ခေါ်စရာလဲကုသိုလ်ပဲရှိတယ်ဟုတ်တယ်ကုသိုလ်ဆိုတာအမြဲတမ်းမခွဲမခွာပုံရမယ်ရှင်ရဲ့မျိုးချမခွဲမခွာချေရမယ်မိရှေရင်မခွဲမခွာတင်းစီထားရမယ်ကိုပိုင်ပြည့်စည်သူကဖို့တံပစ္စည်းကိုဗျအဲ့ဒီကုသလာဖို့ရည်ကြည်တယ်လို့ဖုန်းနဲ့လောက်တော့ဖိတ်စာပုတ်ပေးပါဖိတ်ချပေးပါကုသများစွာကြွားဖို့ရာ
Gangswa Pekja Khotin Yi Kuturi Chwala Bhoya Dwe Gangswa Pekja Dene Khotin Ne Labhuwa Kutur Labhuwa Yi Chira Lu Malale Chang Mahok Pao Lu Deyao Ma Malale Chang Mahok Pao Yi Chira Kutur Labhuwa Kutur Miyazwa Chwa Poya Gangswa Pekja Khotin Yi ไปจัดเต็มบาร์เลยขอเต็มบาร์เลยอุดานาจวารมุบาเขมยาจวาพี่องจวาบาอุติลาจวาพี่องจวาบาเขมยาอุดมารีจวาพี่องจวาปีบาอุวิปัตนาจวาพี่องจวาปีบาอุดานารูอุติลารูอุดมารีรูอุวิปัตนารูจวามลายินจนารูจมารีเองเด็กอะเปรี้ยจังเด็กอะเปรี้ยฮะเปรี้ยชาวจีรีพี่กงน้องแม่ ปัจจุบันนี้พี่มาโมโหตอบหกเดือนลูกว่าปัจจุบันก็มาคุ้มตัวไปสิเดนอ่ะนับปีมาแล้วนับสิ่งนี้แต่ปัจจุบันมาโยนนับบุษราวนับสิ่งอันตาจีเจรัดเดตาจีเจรัดว่าตอนนี้จะมีโยนนับอันเปลี่ยนเสียเรียบปอดีแล้วก็อายุนี้ลูกว่าส่วนใหญ่อยู่ตัวอะไรเปล่าทีนี้จีบิดาหนุนเนี่ยจีรันอยู่ตัวบี ลูกว่ามาโยนนั่นเนี่ยป่วยกุตัวป่วยไปสิเดียบทีนี้ลูกพี่ตาดานาน้องเนี่ยพียงลูกอาพี่อะไรอะไรพี่อะไรเนี่ยกุตาจะมีมันนี่อะดานาพี่องช่วยทีนี้ดานาพี่องเสร็จช่วยพี่อะไรทำมาพี่เนี่ยเสียงเนี่ยมันนี่เรื่องอะดานาบ้าพี่องยองเนี่ยทีนี้เลยดานาพี่องยองเนี่ยพี่อะไรทำมาพี่เนี่ยปัจจุบันก็อย่างลูกว่ามาโยนนั่นเนี่ยปัจจุบันก็กุตัวป่วยไปกุตัวป้ามาลูกว่าป่วยดีสิเดียบ กุตัวมาไปเปรย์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 ชอบเดียร์แล้วก็บ้าข้าน่าเป็นลูกเบียร์เปรย์เลยเว้ยข้าอยากเทวาสีกาเรียเปรย์เว้ยแต่ยังสีกาพูยาเปรย์กุตัวเรียกจ้าพูเปรย์ชาวบ้านกุตัวมีอาจจะจ้าพูยากังจ้าเปรย์จ้าขอเต็งอีกกังบีดับเป็นเปรย์เมย์อับบามาดีนัดตั้งปาร์ตี้ท่าอับบามาราชงเลยด้อแต่ที่เย่ยันสุเรียปิญญาแต่ที่ยาคุณอาเปียงเบกกี้เลต้าวนั่นเด็กกบียายันสุเรียปิญญาคุณอาเปียงเบกทุกข์อาปอลล์โมนั่นเด็กกบียาที่ด้อมาลูก
กิเลสาวตะแกနိုင်တယ်တတိဒုက္ခဘောတကယ်လွှမ်းမိုးနိုင်တယ်ဉာဏ်ဆိုတဲ့ပညာသူ့ပေါ်လာတော့မှအဆိုးအပေါ်လွှမ်းမိုးနိုင်တယ်အားပေါ်လာတော့မှအဆိုးကိုနှုတ်အကောင်းနဲ့ဆက်တယ်ဆိုတဲ့မင်္ဂလာအစီကပေါ်တာဗျအယံတတိပညာဥစည်းကဖိဿကံရဲ့ဖိပါဤဖိဿကံပြီးဖိပါလေခုနပြောသလိုပဲဥဒါနာကြွဖြစ်အောင်ကြွတော်မူပါအခုအလူပွဲကြီးမှာလဲဥဒါနာကြွဖြစ်အောင်ကြွပါတပြင်လူတွေမရောလို့အကြောင်းမဟုတ်ပါဘူးဥဒါနာရဲ့ဥဒါနာတော့ကြွဖြစ်အောင်ကြွမှာဖြစ်မယ်လာခဲ့မယ်လာခဲ့မယ်စိတ်ချစိတ်ချနော်လာပါမယ်လာပါမယ်ကိုယ်တူရလဲမဖိလို့တာပါဗျာဖိရင်တိတ်လာခြင်းနဲ့ဆိုပါလားဗျာဒုက္ခနာကုသိုလ်နဲ့တန်လွန်အားကြီးလို့မဖိဖဲတောင်လာခြင်းတယ်ဗျာဒါမှမဟုတ်ဒုက္ခကိရိသာကန့်လန့်ခံနေလို့ဝင်ခြင်းနဲ့ဝင်လို့မရဘူးတယ်ဗျာဖိစံမပူဘဲနဲ့ကုသိုလ်ရလာမယ်ဆိုတော့ဒုက္ခကိရိသာဘာလို့လာခဲ့တာလဲဘသူခေါ်လို့လဲတွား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 လာပြုံနေတွားအဲ့လိုငေါလွှတ်ချင်လွှတ်တာဒုက္ခကိရိသာဒါကြောင့်ဖိစကံမှာသူကခန့်ခန့်ညာညာလာရတာအရှင်းပြတာဆိုတော့အပမတာဆိုတာကုသိုလ်အလုံးရဝင်ပေါက်ပြတတိပညာရှိလာရင်ကုသိုလ်မရနိုင်တဲ့နေရာမရှိတော့ဘူးကုသိုလ်မရနိုင်တဲ့အခါမရှိတော့ဘူးကုသိုလ်မရနိုင်တဲ့အလုံးမရှိတော့စားတာလည်းကုသိုလ်ရအောင်စားလို့ရသွားတာလည်းကုသိုလ်ရအောင်သွားလို့ရပြီရုံးအလုပ်တွေစီးပွားရေးအလုပ်တွေကုသိုလ်ရအောင်လုပ်လို့ရပြီဘာမှစကုသိုလ်ပေါင်းမဝင်တာမရှိတော့အဲကြောင့်ကုသိုလ်အားလုံးပေါ်အောင်ဖော်ထုတ်နိုင်တဲ့ကြောင့်ဖိစာလို့တင်စားပြောတာပါဖိစာကံပါတယ်တတိပညာဥစည်းကဖိစာကံရဲ့ဖိပါဤကြွားတော်မူပါကြွားတော်မူကြွားမယ်လာမယ်လာပဲစိတ်ချနော်စိတ်ချစိတ်ချဒီလာတော့တမာတိတော်ဝိပဿနာတော်ထောတော်လာပါမယ်လာပါမယ်စိတ်ချစိတ်ချစိတ်ချတို့လာမယ်ဆိုတော့
ဒါအတက်သွားတာပေါ့ဗျသူတို့ကြွဖို့ရေးကြည့်တာတဲ့တယောက်တည်းကော်ဖီခွက်ကလေးတိုင်တောက်နေတောင်မှဦးတီလာကြွတော်မူပါကျွန်တော်ကျမကော်ဖီလေးတောက်တာကိုတော်လေးနဲ့တောက်ဆမ်းပါရစေဦးတီလာကြွတော်မူပါဦးတမာရီကြွတော်မူပါဦးဝိပဒနာကြွတော်မူပါဝိပဒနာရှူရဲနဲ့ကော်ဖီလေးတောက်ခြင်းလိုပါလားတဲ့ဗျဖိတ်စာကန်းလို့ရတော့စားတာတောက်တာကုန်ကြမရှိဘူးဗျကုန်ရကြီးပဲဗျမိသားစုကြီးဝိုင်းပြီးတမင်းစားကြတော်မလို့အာဥဒါနာကြွတော်မူပါမိသားစုတို့ကိုဒါနာပုံစံလေးနဲ့ကျွေးခြင်းလုံးလို့ပါတန်တရားရဲ့အထူးဧည့်သည်တွေကိုဒါနာပုံစံလေးနဲ့ကျွေးခြင်းလုံးလို့ဥဒါနာကြွတော်မူပါဥတီလာကြွဖြစ်အောင်ကြွပါနော်ကိုကိုကိုကျွေးကြလက်တီလာပေါ်အောင်ကျွေးခြင်းပါတယ်မိသားစုလက်တီလာပုံစံလေးနဲ့ကျွေးခြင်းလို့ပါဥတ္တမရီကြွပြအောင်ကြွပါမေတ္တာလေးတွေပါကြွပေးပါကိုဟာကိုကြွတော့လက်တတိဝရိယနဲ့တွဲဆုစိုက်ပြီးတော့တမရီလေးတွေ follow မိသားစုလည်းမေတ္တာတက်ကလေးတွေလွန်ချောင်းတမရီလေးတွေ follow ကြွခြင်းလို့ပါဥပ္ပဒနာကြွပြအောင်ကြွပါသာရတောက်တာတိတ္တထာနဲ့တိစီယာလေးတွေတလောက်လောက်တဖြိုးဖြိုးပြောင်းလဲတာလေးတတိညာကပ်ကပ်ပြီးတော့ရှူရင်းနဲ့စားခြင်းလွန်တော့ပါလားတယ်ဗျာတတိပညာဖိစ္ဆာတာကံလို့ကတော့တကယ်ကိုကုသမရနိုင်တဲ့အခါမရှိတော့ဘူးဗျကုသမရနိုင်တဲ့နေရာမရှိတော့ဘူးဗျအလုံးရှုပ်တဲတော့မှအာဘူးလို့စကလုံးတစ်ခွမ်းမှသုံးဖို့မလိုတော့ဘူးဗျဗုဒ္ဓသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်တွေကတော့သုံးဖို့လည်းမလိုပါဘူးဗုဒ္ဓသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်ဘာသူအပြင်ဗုဒ္ဓဘာသာဝင်စစ်စစ်တရားကုသကိစ္စမှာထက်ထဲဝင်ဝင်ကိုကအကျွမ်းဝင်ပြီးတော့ကျွမ်းကျင်နေအောင်လေထူလေးကျင်နေကြပါတယ်တရားကြီးဘာလုပ်လဲဗျာဒီဟုတ်တရားကြီးမေးတာ哦တပည့်တော်အငင်းစားယူပြီးပြီဗျာငါနှစ်တောင်ရှိပြီဟုတ်ဘူးလေဘာလုပ်လဲမေးတာအငင်းစားယူတာမေးပါဘူးအငင်းစားယူပြီးတော့ဘာလုပ်တော့မလဲဗျာဩအလုပ်လဲမဲ့ဖြစ်နေပြီလားဟေးဗုဒ္ဓံတရဏံကိစ္ဆာမိဘယ်မတော့ပွဲလဲမတိုးတော့ပါလားဓမ္မံတရဏံကိစ္ဆာမိပွဲလဲမတိုးတော့ပါလားဘာလို့လဲဆိုကုသိုလ်လုပ်တယ်လို့တခွနဲ့ပြောစမ်းပါမြတ်စွာဘုရားကကတ္တပံကုသလံလူစလာကုသိုလ်လုပ်ရမယ်ကုသိုလ်ဟာအိုလဲမလျှော်ရဘူးနားလဲမလျှော်ရဘူးနောက်ပြီးဆုံးတည်တဲ့နေ့ကျမှသာမတတ်တာလို့သူကြောင့်ခွဲလိုက်ရတယ်ရှိရမယ်တမင်ခွဲတာတော့မဖြစ်စေရဘူးလူနေကုသိုလ်တမင်ခွဲတယ်လို့ဘယ်ချိန်မှမရှိစေရဘူးဘာလို့လဲမေးရင်ကုသိုလ်လုပ်ပါတယ်ဘုရားပြောစမ်းပါဗျမဖြစ်မနေလုပ်ပါကုသိုလ်ရှင်ရောင်းတဲ့ပုဂ္ဂိုလ်ဘာလုပ်နေလဲဗျကုသိုလ်ရအောင်ယူရင်းနဲ့ရှင်ရောင်းရတာပေါ့ဗျာပြောစမ်းပါအဲ့လိုဂုံရှိတဲ့စကားလုံးလေးနဲ့ဓမ္မကြီးဘာလုပ်နေကုသိုလ်ရအောင်ယူရင်းနဲ့ကလေးထင်းရတာပေါ့ဗျာဟုတ်ပြီအလွန်မင်္ဂလာရှိတဲ့စကားလုံးနေပါလားကိုကိုကဲမဲ့စကားလုံးနေပဲဒီစကားလုံးနေကကိုကဲမဲ့စကားလုံးနေအမတန်ဖို့တန်နေရောင်းအလုံးလုံးတဲ့ဘာလို့နေလဲဗျကုသိုလ်ရအောင်ယူရင်းနဲ့ရုံးအလုံးလိုရတာပေါ့တိတ်ခါသုံးပါးဘောင်းဝင်အောင်လိုရတာပေါ့ဘာဖြစ်နေလဲနေမကောင်းဘူးဝိပဿနာရှူရင်းနဲ့နေမကောင်းရတာဆိုညာလက်တဲ့နေမကောင်းရတာအောက်မဲ့နာခရပါတယ်အဲ့လိုမင်္ဂလာရှိတဲ့စကားလုံးလေးတွေပြောနေအောင်လုပ်ပါအလုပ်လဲမဲ့တော့ဘယ်ချင်းမှမဖြစ်ပါစေနဲ့ဘာလို့လဲကုသိုလ်လုပ်တယ်ပဲပြောပါကုသိုလ်ဒီအချိန်မရလောက်လောက်ရတယ်ဒီမြတ်မမြေပေါ်ပို့လိုက်တာတေကုသိုလ်ကံကပို့လိုက်တာကုသိုလ်အတွက်ပို့လိုက်တာပါဒီကတော့ရောင်ပြောမိတယ်ဆိုတော့ကုသိုလ်လုပ်ပါအောင်လားဗျမအားဘူးလုပ်တရားရှုပ်လို့ဇီဝရည်တွေနဲ့ဇာဝနေရည်တွေနဲ့လုံးလဲချလဲလဲလို့ကုသိုလ်လုပ်ဖို့အချိန်မရဘူးရောင်ပြီးပြောမိတယ်ဆိုတော့အတေကုသိုလ်ကံကကုသိုလ်တော့မထိနဲ့တယ်ဗျာအထိမခံဘူးတယ်ဗျာတရားသဘောနဲ့ချက်ချင်းတတိပေးတယ်ဗျ။ဗဇတ်နေတော့မဟုတ်ပါဘူးတရားသဘောနဲ့တတိပေးတာ။အတင်လူသားအတင်လူသားမျက်စိလဲနေပြီ။မျက်ခြေပြတ်နေပြီ။လူဘဝပန်းတိုင်ဟာဘာမှလည်းမသိတော့ဘူး။ဘယ်သွားနေမှလည်းမသိတော့ဘူး။ဘာလုပ်နေမှလည်းမသိတော့ဘူး။စားဖြစ်ရောတောက်ဖြစ်ရောလောက်နေအတင်ကိုဒီမြန်မာမြေတလောကလုံးမှာဟောဒီကဘာတစ်ခုတည်းဖျက်ပွန်းတာ။ဒီကဘာမှလည်းအိန္ဒိယမှာပွင့်ပေမဲ့ယနေ့မြန်မာခေတ်မှာဗုဒ္ဓသာသနာအပြည့်ဆုံးဆုံးအခိုင်အမာဆုံးအတန့်အစင်ဆုံးကဟောဒီမြန်မာနိုင်ငံ
ဒီနေရာကိုရောက်ဖို့အသိမတည်တည်ချာချာစီစီရွေးချယ်ပြီးတော့ပို့လိုက်တာအသိကိုဒီမျိုးပေါ်ပို့လိုက်တာဟာစားပြေရောတောက်ပြေရောလောက်နဲ့ပို့လိုက်တာမဟုတ်ဘူးစားပြေရောတောက်ပြေရောလောက်နဲ့ဒါဆိုဘယ်တိုင်းပြေသွားတာရှိပါလဲမြမမိကစားပြေရောတောက်ပြေရောလောက်နဲ့လူလုံးနေတဲ့လူတွေရဲ့နေရာမဟုတ်ဘူးအသိလို့ဒါမြမမိကအောင်မိခေါ်တဲ့တန်တန်တရားလုံးအရှုံးပေးခဲ့ရတဲ့ဒုက္ခနဲ့ကိလေသာတန်တရားလောင်အိမ်ထဲမှာကိလေသာကျိုးနေတော့ဒုက္ခဒုက္ခနဲ့တတော့တတော့တော့အယက်ခံပြီးတော့ညှင်းဆဲခံခဲ့ရတဲ့တန်တရားလောင်အိမ်ထဲရဒုက္ခတဲ့ဘဝအခုသာသနာအလင်းရောင်အောင်ရောက်နေတဲ့အခါမှာထပ်ပေါက်ကလေးဖွင့်ပေးတယ်ထပ်ပေါက်ကသာသနာရှိမှထပ်ပေါက်ရှိတယ်ထပ်ပေါက်ကထွက်ပါစေတော့ကိလေသာအပူထပ်ပေါက်တွေတော့ထွက်ပါစေတော့ဒုက္ခထွက်ပေါက်လေးတွေတော့ထွက်ပါစေတော့ထွက်ပေါက်ရှိတဲ့နေရာတရားရွေးပို့လိုက်တာအသိဉာဏ်ပို့လိုက်တာကုသိုလ်အတွက်တော့စားပြေအောင်တော့ပြေအောင်ပို့လိုက်တာမဟုတ်ဘူးမျက်စိမလဲစင်နဲ့မျက်ခြေမပြတ်စင်နဲ့ဘာမှအရှုံးမပေးနဲ့တော့သင်လူသားမြမမေအောင်မေခေါ်တယ်စသည်ဖြင့်တရားတော်နဲ့တတိပေးကြတဲ့ဗျအဲတော့လူဘဝအတိကအထူးအပြင်ဗုဒ္ဓသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်ဟာကိုယ်တော်ကိုမလွတ်တန်းကြင်တာသူကတွဲမျိုးကိုလေသူကကွဲမျိုးမဟုတ်ဘူးတွဲမျိုးဒီနေ့ကိုယ်တော်မလုံဖြစ်ဘူးအိုးကွဲမျိုးပဲလေပဲတန်းနဲ့မလုံလို့ရဘူးတဲ့ဒီနေ့ကိုယ်တော်မဖြစ်မနေလုံလိုက်တယ်လေကိုယ်တော်နဲ့လူနည်းကတွဲမျိုးကိုတသလုံးသူနဲ့ကိုယ်နဲ့တွဲရမှာတန်တရားနောက်လျှောက်တန်တရားတောက်လျှောက်နိဗ္ဗာန်တူနဲ့ကိုယ်နဲ့တွဲသွားရမှာဒါကြောင့်ကိုယ်တို့တရားမှာအပြတ်မခံနိုင်ဘူးတွဲမျိုး꽌မျိုးမဟုတ်ပါဘူး။ဒါကြောင့်ကိုယ်တို့ကိုဧကံလောက်ရမှာ။ဒါကြောင့်တတိပညာဥစည်းကဖိဿကံရဲ့ဖိပါဤဖိဿကံဖိတော်လာကြပြီဗျာ။ကိုယ်တို့လည်းအများကြီးလာကြပြီ။တူရပေါင်းရင်ဒါဒါနသီလသမာဓိဝိပဿနာ၄မျိုးလို့ပြောတာ။အကျိန်အားဖြင့်ရေတော့မရအောင်အများကြီးလာကြတယ်ဗျာ။အမပရိသတ်တယောက်တယောက်ကိုကုသိုလ်အများကြီးအများကြီးတွက်ချဖို့အများကြီးဦးနေထွန်းတန်နာမှာလည်းကုသိုလ်ရအများကြီးရောက်လာကြတယ်ထွဆန်းဆန်းလင်းတန်နာမှာလည်းကုသိုလ်ရအများကြီးရောက်လာကြတယ်သာသမိတန်နာမှာလည်းကုသိုလ်ရအများကြီးရောက်လာကြတယ်ပရိသတ်တန်နာမှာလည်းကုသိုလ်ရအများကြီးရောက်လာကြတယ်ကုသိုလ်များစွာရောက်ရလာလူမဆွမ်းအပ်ပြကုသိုလ်များရောက်လာရင်ဘလောက်ချစ်တဲ့ဆွေမျိုးနဲ့တွေ့လို့အားရှိတာနဲ့မှမတူပါဘူးဗျာတကယ်အားရှိတာပါဗျာကိုတော်မြတ်ရလာရင်ဘလောက်ခင်မင်းနဲ့မိဆွေနဲ့တွေ့လို့အားရှိတာနဲ့မှလည်းမတူပါဘူးဗျာဘယ်အားနဲ့မှရှင်လို့မရပါဘူးဗျာတကယ်အားရှိတာပါအိုးလာတဲ့အခါကိုတော်နဲ့အိုရတာတကယ်အားရှိပါတယ်ဗျာနေမကောင်းထဲမကောင်းဖြစ်တဲ့အခါကိုတော်နဲ့နေမကောင်းရတာအလွန်အားရှိပါတယ်ဗျာကိုယ်တော်များစွာရောက်ရလာလူမှဆွမ်းအပ်ပြီးအာရီပြည်လာကိုယ်တော်များစွာရောက်ရလာဟိုပါတော်လဲအာရှိဤဩတော်လဲကျက်တည်ရရှိတယ်လေကိုယ်တော်များစွာရောက်ရလာနာပါတော်လဲအာရှိဤနာရတာလဲအာရှိတယ်ကိုယ်တော်များစွာရောက်ရလာပြတ်ပါတော်လဲအာရှိဤကိုယ်တော်သာပါလို့ရတော့ယုံနဲ့ခန္ဓာပြည့်နေကြရတယ်အားရှိတယ်အားရှိစရာအပြည့်တယ်ပဲကျက်တည်းရှိလုံးလို့ပါခုနမှန်ပြားကြီးကြီးတယ်မှန်ပြားကြီးမှန်ပြားဆက်တော့မှန်ပြားစိန်တော့နဲ့စနေတကြထိန်သိမ့်တိုင်းတာဖြတ်တော်လဲတော့မကွဲတော့ကွဲတယ်တတရရညင်ညင်ညာညာလှလှပပလေးတွေကွဲတော့မှန်ကွဲတွေရအဖို့တန်ရတော့ကိုအရာရာမှာတုံးဝင်ကြတယ်ဗျာဒါမျိုးလိုပဲကုသိုလ်နဲ့အိုရတဲ့ခန္ဓာကြီးတကယ်လှတယ်လှပတဲ့သီလသမာဓိဝိပဿနာဆောင်အားကြီးကြံနေခဲ့တယ်ကုသိုလ်နဲ့နာရတဲ့ခန္ဓာကြီးအလွန်နာရတာလှတယ်သီလသမာဓိဝိပဿနာပညာလှလှပါပါတဲ့ကြံနေခဲ့တယ်ကုသိုလ်နဲ့ပြည့်ရတဲ့ခန္ဓာကြီးအပြည့်အမတန်လှပါတယ်သီလသမာဓိဝိပဿနာလှလှပါပါတဲ့အများကြီးကြံနေခဲ့တယ်လှတဲ့အားရှိတယ်ကိုတော်များစွာရောက်ရလာပြတ်ပါတော်လဲအားရှိ၏ကိုတော်များစွာရောက်ရလာပူပါတော်လဲအားရှိ၏ပ
Purole Ashivare Laka Yigetaro Le Isetto Pankaro Kulon Wemia Doro Putana Wu Eda Tipija Tro Mechiba Neno Palu Eda Lehe Pira in Le Pili, Mapa Pira Nequa Elevata Bapoya Ah, Janoro Pulunu Eda Ba Eh, Nashota Pulunu Eda Luba Hope Bade Kamia Aluan Pude Lese Milama Janorua Eda Pinande Kamia Kuhaku Eon Blumam Lunama Bukamia Mila Dom Mila Olin Eva Bukamia Colony Puyava Dede Kamia But they are led to it, Ludia, the Bobota Bobia. Eh, Hokuleta, no. A Satado Neno Pulunu Ija Dabala. Damulopa. Ubelu dobelu, ye, the poison at Jenny, the Aundia Jadima Niara, a pungle mepie. Tinning lajila, Yenchel lajila, Ichan lajila. Palo Loton Ichayada. Ah, Pulunu Ida Bo. น่าโชคเลยถ้าเป็นปุโรหิตเลยหรือเปล่าฮะป่าเด็กปุถุชนกิเลสทำมาเพียงแค่นี้มาละกิเลสถ้าเพียงกิเลสถ้าแต่แค่ปุบาร์เด็กกิเลสถ้าล้มปุระวะมีแต่ปุบาร์เด็กเนื้อเทเลไม่ได้ปุชนเพียงมาเด็กเอาเดี๋ยวเลยโลกามากิเลสถ้าปุมาเทนเนี่ยจะลูกว่ากูตัดตีจาราดีฮะชิจาริมลาบีมีปุโรหิตตับบาบูบีเนื้อปุโรหิตตับบาบูบีกิเลสถ้าปุจามขันนั่งบูบี อารมณ์เชื่อเสียก่อนเนี่ยยันด้วยลิลิตัวยันตายลิลิก็ต้องเปลี่ยนสีตัวของลมมีแต่เดียบีกิริตาปูชิอาตาเปลี่ยนเดียบีเอามาดันปูเรกิริตาสิเทปบอลายเมื่อสอบยาเฮ้ไม่รับไม่รับไม่คลาวในเพื่อนฮะคลาวในเพื่อนฮะอับบามาลาคลาวในเพื่อนดอกตีลาเอเอเดตสมารีเอเอเดวิปัตนาเอเอเดเดียเซนทงลาโรเตอีราวบี ฮอกเตปูลงลอยเอจาราเบียตัวจีอุนเนทอนอปูลงลอยเอราเพียแม่ฮอกเตอารมณ์ปูลงลอยเออย่างนี้ได้จาระมีลายคลุ้งในพม่าเลยฮอกเตอารมณ์ปูลงลอยเอจาราวะอารมณ์ปูลงลอยเอเนเนนันจาราวะแต่ยังกุดมีอะไรอย่างเวลาปูบาตัวเลอาชีอีกปูดัวเลอาชีบาร์เอ มื้อนี้แมงลาไปจ้าหลัวเจ้ามะยาซัวปุญญะยောက်ลาจะมौ่ชาซ้ออาปีอ๋อกุตุเนี่ยตุยอ่ะปะตุเนี่ยตุยหลัวอาศีดาเนี่ยมาเลยไม่ตุบาล่ะตะตะลงละตุเนี่ยหลุเนี่ยเมรันตวยอ่ะมาติบัวก็อเปียงละลุตอเมสุรละตุเนี่ยโกเนี่ยไปตวยตวยอ่ะมานองยีสินซาละตุเนี่ยโกเนี่ยไปตวยตวยอ่ะอ๋อมา ที่ดูการเด็กที่เรียนได้รับโอกาสมาเลยไม่พอในบ้านที่อุดรธานีค่ะที่กุฏิเนี่ยเป็นตัวตัวอย่างมาเป็นรูมามาเขยามเป็นตัวอาหารกุฏิบาเบลาโลติบีระก็มุกุฏิก็ยาชิองชูซาเลจาระมียาจิจาจาบาริบยาก็มุเรียมียาจิตูบาจาบาริบยาเพราะว่าอันนี้เดียมียาจิยาชิจาบาริบยาลูกว่าที่กับกุฏิยาเฮียที่กับกุฏิก็เป็นเมงลาลูกขอดาบาริบยาใช่ มื้อนี้เราตั้งมาได้ใช่ไหมอาบมาได้สุดเลยพิศกังพิจารณาได้ด้วยเพราะว่าอันนี้เมื่อไรสิพี่เด็กก็มุดเดียร์เดียร์มียาอยู่ยาวลายยาวอะไรแบบนี้ได้เรื่อยๆสุดจะไหมไม่มีคันดาเปลี่ยนบาตรเลยมาใครเมียบ้าเผาเปลี่ยงกาเชิงใครเอาเยื่ออุยาอี ไม่มีคันดาเปลี่ยนบาตรเล่มไม่ใครเมียบ้าเผาเปลี่ยงกาเชิงข้ายาวใจนายาอีไม่มีคันดาเปลี่ยนบาตรเล่มไม่ใครเมียบ้าเผาเปลี่ยงกาเชิงข้าไม่เสพเปลี่ยนเนยอี ตัดดิลล์เลยอะอปูเวงกากิเลสตาสิมาชูถ้วยปูลาวอิกุตุมลาอาเงกา
乌那波月内塞依古多摩拉阿耶嘎别的波月内塞依古多摩拉基里达塞那多奥内塞依古多摩拉抓破呀刚抓配家口等于他的边呀无锡呀配啥干月配八亿古多苗抓遥远啦路马上阿比古多苗抓遥远啦乌巴多勒阿西依古多苗抓遥远啦那巴多勒阿西依古多苗抓遥远啦别巴多勒阿西依古多苗抓遥远啦布巴多勒阿西依摩尼明格拉佩迦罗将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 迦好变个请开遥远无压抑秘密看的别马多勒开灭吧好变个请开遥待那压抑秘密看的别马多勒开灭吧好变个请看我是变的一的地论练阿布文个给你的谁马修推不浪一古多摩拉阿耶个古那不愿那些一古多摩拉阿耶嘎别的不愿内塞依古多摩拉基里达塞那多奥内塞依古多苗抓抓破呀刚抓配家口等于他的边呀无锡个配啥干月配八亿古多苗抓遥远啦路马上阿比古多苗抓遥远啦乌巴多勒阿西古多苗抓遥远啦那巴多勒阿西古多苗抓遥远啦别巴多勒阿西古多苗抓遥远啦布巴多勒阿西摩尼明格拉佩迦罗将苗抓波尼亚拉加摩恰桑阿比老僧高切查罗巴公公古多将克多比波达明拉维勒明拉特金阿达维勒古沙勒拜山的清单公马波乌公金公摩西波古多将克多比波你真稍微你一对的功能功你家的功能功不及不孤独将给多比不孤那配萨里巴马亚马亚
တတိပညာပါမှပဲရတတိပညာမပိုင်တော့ဒုက္ခကိတ္တာကံလံခံလို့ကုတ္တရာကုတ္တရာဝင်ကျင်နေဝင်လို့ရမှာမဟုတ်ရ။ကုံညာနာကုံမစီဘောကုတ္တကြံခဲ့တော်ပြီပေါ့ဆိုတဲ့မင်္ဂလာတွက်ကင်းလေးနဲ့တွက်ပြီးတော့မှဘဝအနှစ်တည်းထောက်ကြယုံပေါ်ဗျာ။တရားကတ္တပုံညာတန်ပြုအပ်ပြီးတော့ကောင်းမှုရှိသည်ဖြစ်ခွန်းကတ္တပုံညာတမွေးနေမင်္ဂလာဖေချာလွှားဟုကာမတော်ကြောင့်တရားကောင်းကိုပန္ဒိတဖရာအစာရှိဝန်သောပညာရှိသူတော်ကောင်းတို့သည်ပဒန္တန်တိမိတ္တနှလုံးအလားဆုံးဖြင့်ရှင်ပြောင်းကြည့်တာကောင်းစွာမသွေချီးမွမ်းတော်မူကြလေခုံတတိဤသို့လေမွေးနေ့မင်္ဂလာဖေကြားလွှာဆိုတဲ့ဘဝအတုံးချတရားကြားနာကြရတဲ့ဓမ္မသဝနာမင်္ဂလာနေ့ကောင်းမွန်စွာမြတ်တရားတွေကြောင့်မွေးနေ့မင်္ဂလာရောက်ရှိလာတဲ့တရားကြီးဥနေထွန်းနဲ့တကွဥနေထွန်းတို့ဆန်းဆန်းလင်းသာသမိမိသားစုများနဲ့အားလုံးတို့ဆွေမျိုးများပရိသတ်များအားလုံးပေးရာဘုခတ်တင်လွယ်ငင်းကြပြီးကောင်းကျိုးချမ်းသာများကြီးပွားတုတ်တည်ပြည့်စုံကြပြည့်လျက်ကျမ်းကျမ်းမမချမ်းချမ်းသာသာအခုစီရဘဝအနှစ်ကိုပဲအားအစင်မင်္ဂလာအနှစ်အားအစင်ဖြစ်တဲ့ကောင်းမှုကုသိုလ်တရားတွေကိုအစိုးတဲ့ထက်ကိုကသာလက်ဦးစီရမယ်ဟဲ့လို့တတိဝရိယနဲ့စိတ်ကိုမြင့်တင်ပြီးတော့တရက်တရက်ကိုတသက်တသက်လောက်တန်ဖိုးထားပြီးနေစဉ်ဒုဗ္ဗအောင်ချိုးစားအထုံနှံလွယ်ကြလျက်အပူပေါ်လာတဲ့လူလောကကြီးထဲမှာတရားဆောင်အဖြစ်တဘဝလုံးတည်ငြိမ်ရင်ချေအေးချမ်းစွာနေနိုင်ကြပြီရှင်ရခတ်တင်လွဉ္ဇရာအသင်္ကတတ္တနိဗ္ဗာန်မြတ်ကိုမင်္ဂလာပန်းတိုင်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုလွယ်ကူသောအကျင့်လည်းမြန်သောအတိညာဖြင့်အရဟတဖို့ပေါ့မျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်း